Baru, melalui buka. Kalmas ka hore mola. Pada ya, kepatu kepada dia, pengilu. Ejaku kenyaru cutu, tetap tadi dame. Masa bala asoya, jadu mieni dah. Di pada ibu, lutu ne, lezat main dah ni lu, bola. Nane mana? Tahu tak? Awak ini mesti kau biar lagi biar no. Ane mesti ada apa ada deh. Kerana orang tu memang nak buka cerita ya. Nak baru je tu mama aku dah. Kalau tali mau tu kale, kepiye? Di tolan ada baru aku sumpi. Ini biang lawar orang ko. Kepiye aku ceno, cuma nabi. Apa mereka gelis tu? Apa biang lazi cena lau tak? Tidak apa. Kau dah bila ni? Tu siapa jadi aku? Bisa aja mau jual lain. Jual lain tu cakap aku pui piang. Kau biang itu macam piang. Pui zaman tu terus sesuai jam. Mana nulung no? Ribuan mana kau nak dari betul mam jawab. Awak ini cuma bodoh pun jangan bawa lah. Ha, emau. Ni belum siapa kan? Ni mina time bawa kau. Kenapa tiga orang tidur? Tidak bawa bodoh tu lah. Cuma orang ngere, apa ini dia kau di kau. Oh. Ni kami ini dia mesti sudah ingat. Ya bawa kita show juga bela. Aku bawa bodoh tu lah. Cuma orang ngere orang kena jauh biar ni dah aja. Aku ngere orang mau hujan. Kami cilang le di sana lama. Ya bawa dua. Minum tu lain apa ni le kau? Udah tershow hulu mana? Ya kan yang sendiri. Ya bawa jual telur itu apa mah bawa? Cuma ya di kau jangan ngah di tu mah. Tu ngere ya tu cila le kau. Oh muah le le. Saram hok usah ngah di kau. Tapi di kau ngah sekarang betul mah nama tahu. Teyuran nama. Atau aku teyuran nama. Iku ada orang tu jemaah tu fandi mah bawa. Awak. Itu kau yang kau ni fit wajah tu. Hei, laut dia. Jangan maaf mesti kau, jangan biar biar, jangan maaf mesti kau, jangan biar biar sih, jangan maaf. Hello. Kemia aku mah bahagia mesti boleh balik saja ni ada. Tima kemia kau le adik cakap, jangan je baby nama dora le malah. Bawa dia jangan kau, adiknya bi thokan thoa apa, jangan di plan jadi jangan mesti bang kau. Hei, kau mana? Kau mah banyak ada, Kemia ludu yang, malai ni mana kau biar? Bawa dia jangan kau, yang ni bi dah lemah thokan thoa apa. Plan jadi jangan mesti bang. Hei, dek. Kemia ka cukup tani ye bau, lulai lo susah je nala. Tapi ni ada baby lo, tolan ni de tani kau dia aku. Kemia, lain lo susah je nala. Jangan mesti sesuai bang, mana kau biar apa? Hei, dek. Mandari barega, main biar mau buka, ngasi. Hadi mah, main lama ye tu daraga, mana ni kuah. Aku main biar ada, lain dah. Dua mesti buat. Ayo, minggu, sih main cari kuah. Ye bau, kau lah. Kemana mesti aku, kemana mesti aku. Kemana mesti aku. Akan dong kena. Kau nak main cari tu ni. Juri luji dia tu orang apa hari bau. Muparo babi ama lebih. Jadi luji ni, cuma main cari dia cuma. Sebab tu lah madu lah. Sebab tu ini lenyot orang kau ni bo. Tubare. Terkait mau. Pasal pala soya terjomu. Jawab awak, tak ada. Jawab. Di terkait jauh, kami badi le. Tidak biasa ni. Jangan tidak biasa. Tu macam kau ngare lorong sunai mu. Wah, pasal pala. Tu pasal pala orang hau. Jawab awak. Kami lain ni mana? Kami mesti suruh kami kali. Kami alag habis. Khusus aku yang sama habis. Nge tu aku tiga orang mesti mulu. Kaji lom dah, Jangan mana regu biasa ni. Tu pasal pala apa yang kau hau tu? Jawab. Kami ada bodoh aku cuk tiada apa macam dia. Kasih biasa mah. Di luar asal betul dah lah tu. Kami ada tidak lalu cincin biasa dia. Jangan tidak aku biasa ni. Tu asal aku webane kamu le webane. Dah bila asal saya yang aku lagi. Cuk tu community tom kau temu.
ရွေးကောက်ပွဲဝင်ပြီးတရားတဲ့နည်းနဲ့လူလူစီကအာဏာတောင်းနေတဲ့ဘာရဲညာရဲဆိုတာတွေကိုတော့ဟုတ်တယ်သူပြောခဲ့ ဒီကောင်ဝရမ်းပြေးအောင်ဆောင်ပြီးတော့ရဲဘော်ပြူတဲ့ဝင်နေတာတော့ခင်ဗျဘာပြောမလဲ ဒါကိုကျွန်တော်လုံးဝမယုံဘူးသူဟာလူရိုးလူပြောင်းတစ်ယောက်ဒီလိုအချင်းမျိုးလုံးဝမရှိဘူးလို့ကျွန်တော်သိသေးချာချာယုံကြည်တယ် ရဲဘော်အောင်ဝင်းဟာမှိုင်းမိမနေပါနဲ့မိတ်ရွှေဖြစ်ခဲ့တာဒီမေ့ပလိုက်ပေါ့ရဲဘော်ပြူတဲ့ကိုဝရမ်းပြေးအဖြစ်နဲ့ဝင်သွားပြီးတော့တိုးတော်လာရေးသမားတွေအချင်းချင်းဆော့ကုန်အောင်လို့ခြေထိုးတာဒီမှတ်မိသေးရဲ့ဘာပြောကျင်သေး ဒါကိုတော့ကျွန်တော်မငြင်းဘူးလုံးဝမငြင်း တက်တိတင်ရှားရှိပြီပဲဒီကောင်ကသစ္စာပေါက်တုတ်တို့ရဲ့ဒေါ်လာရေးကြီးကိုပြက်လို့ပြက်စည်းလုံးနေတဲ့ကောင်လူတုရန်သူဒီကောင်ကိုကြာကြာထားလို့မတော်ဘူးတပ်ပြစ်ပါရေးမယ်လူကြီးတွေသဘောတူကြလား ဒီပါတယ်ရေဘောအဝင်းအောင်သဘောတူမှတူပါမလားဟမ် ရဲဘော်အောင်ဝင်ဘယ်နဲ့လဲ ကျုပ်တူတယ် တရခိုင်မှာဘာပြောရင်လဲ ကျောက်ပြောခဲ့တာတွေညလာပြီဒါပေမဲ့နောက်ဆုံးပြောချင်သေးတာကတော့ကျောက်ဟာမင်းတို့ဆွဆွဲထားတဲ့အတိုင်းအစိုးရတချို့မဟုတ်ဘူးဆိုတာကိုရဲရဲကြီးပြောချင်ပါတယ်မင်းတို့လိုအမြင်မှားနေတဲ့လူတွေကိုအမြင်မှန်လောက်ဖို့ရကျောက်လာခဲ့တာဗျမကြခင်လူထုအောင်တန်ကိုကြားရလိမ့်မယ်လူထုအောင်တန်ကိုလည်းမြင်ရလိမ့်မယ်ဟဲ့ ရဲဘော်တရခိုင်မှာမသိမချင်းတတ်သိဟောပါသွားဟဲ့နောက်တမှုပေါက်တယ် အေးမောင်မင်းကငါပြောစရာတွေအများကြီးရှိနေတယ်ကွာ တော်စမ်းမအဝင်းရမင်းပြောခဲ့တာလေများလာပါပြီကွာဒီတစ်ခါတော့ငါကပြောကျင်သေးတယ်နားထောင်စမ်းမဒီလမ်းမလမ်းစိုးကြီးကိုမင်းမမြင်သေးဘူးလားကွာအရန်တပ်ဖြတ်ညှဉ်းမနှိမ့်ဆက်နေတဲ့လမ်းစိုးကြီးပါကွာမင်းသိတိုက်ပါပြီမင်းကလည်းဒီလမ်းစိုးကြီးကိုဒီဘလူးစီးနေတဲ့လူတစုနဲ့လိုက်ပါသွားတော့မှာလားကွာ အေးမောင်မင်းငါရဲ့ယုံကြည်မှုဝါဒလမ်းစဉ်ကိုမင်းကင်လို့မရပါဘူးအေးမောင်ကဒီမဲ့အေးမောင်မင်းနဲ့ငါနဲ့ခွဲရကန်နေမှာချင်းမများချင်တာမင်းတို့ငါတို့ဟာလေငါဝါဒကိုမင်းသိရင်ငါဝါဒကလူတူအတွက်အသက်ပေးပြီးတော့ငါလုံနေတဲ့ကောင်ငါကိုကျိုးတွေကိုပေးဖက်ထားတဲ့ကောင်ဆိုတာမင်းသိလိုက်စမ်းပါကွာဒီမောင်သိလိုက်စမ်းပါ အေးပေါ့ကွာဒါကတော့မင်းတို့ community အမျိုးလှည့်ပြီးပြောလို့ရှိတဲ့စကားပါပဲကွာငါကြားဘူးပါတယ်ကွာငါသိပါတယ်အမှန်ကတော့မင်းတို့လိုတာကိုရဖို့ဆိုရင်မင်းတို့ချစ်တယ်ဆိုတဲ့လူလူကြီးကိုကျွဲတွေနွားတွေလို့တတ်ရအောင်တော့တတ်ရကျုံနတ်တယ်လို့တတ်ရကျုံမြတ်တယ်လို့မင်းတို့ယူဆမှာပဲကွာ ဟဲ့ကောင်တဲ့စကားပြောနေ ဘာဖြစ်လို့မပြောမှာလဲကွာငါတော့ရကနေပြီသူ့မှကြောက်ဖို့မလိုတော့ဘူးအဝင်းရအချင်းရှိတော့မင်းအခုဆင်းနေတဲ့အမောင်တွင်းကအလင်းရောင်ကိုတက်ပါတော့ကွာမင်းစိတ်ကူးရင်းနေတာပါကမ္ဘာဒေါ်လာရေးစကားတွေဘာတွေကိုမင်းယုံပြီးအခုကမ္ဘာသမျှကမ္ဘာလူသားကိုင်းကြီးရဲ့ထောင်ချောက်ထဲမှာမင်းဝင်နေတာပါကွာလွတ်အောင်ယုံပါကွာလွတ်အောင်ယုံပါ မဟုတ်ဘူးအေးမောင်အရင်မှားနေတာကမင်းခွာမင်းကြည့်လေဒီကနေ့မနေ့ကပဲမင်းတို့ရဲ့ဗိုလ်တော်ထုံးကပါတီဖို့ဆိုပြီးတို့ရဲဘော်ပြည်သူတွေစီကရွှေတွေရောငွေတွေရောယူသွားလိုက်တာအများကြီးပါပဲကွာအဲ့ဒီပစ္စည်းတွေမင်းတို့ရမုံငွေတွေရောက်ခဲ့လားပြောစမ်းပါဦးကွာ ဟာဒါတော့ငါဘယ်သိမလဲကွာအေးမောင် အေးမင်းပဲသိမလဲဒါမျိုးကြတော့မင်းတို့ရဲ့ဗိုလ်တော်ထုံးကပြောပြပါမလားကွာသူ့ဖာသာသူ့ဘုံမှာပေါ့ရဲဘော်ပြည်သူတွေစီကပစ္စည်းတွေယူသွားသေးတယ်လူတွေကိုလည်းတတ်သွားသေးတယ်ပစ္စည်းယူလူတတ်ဝါဒပေါ့ကွာအဲ့ဒီလိုရာဇဝတ်ကောင်တွေလူယုံမာတွေကမင်းပြောနေတဲ့လောကနိဗ္ဗာန်တည်းကြီးကိုဘယ်လိုဖန်တီးမှာတော့ကွာအကောင်ရဲ့ တော်ပြီအေးမောင်ကမင်းနဲ့ငါစကားမများချင်တော့ပါဘူး ဟဲ့ဒီကောင်လေးကိုတမ်းဖို့ဆင်းလို့ကလိုက်သွားတော့ပါဟိုင်းရောဟိုင်းရောဟိုင်းတို့တမ်းဖို့ငါမင်းတို့ထက်လူရွေးမယ်
မင်းကငါကိုယ်တိုင်နောက်ဆုံးမှပြစ်တတ်မယ် ရဲဘော်ဒီကောင်ကြည့်တာ ဟုတ်ကဲ့ ဌာနချုပ်လိုက်မလို့ကွာဒီတောက်ထုံးကိစ္စကိုတခါတော့ခွင့်ချဖို့တော်ပြီထင်တယ်ဒီကောင်တတ်ဖို့ဖြတ်ဖို့လူကိုရဲဖို့ထားလို့လွတ်ကြလို့မဖြစ်တော့ဘူးကွာဒီကောင်အောင်ဝေးဟဲ့အောင်ဝေးဟာလည်းပေါ့ဟောဟေးပေါက်တယ်ကွာပေါက်တယ်ပေါက်တယ်မင်းတို့လည်းပေါက်ငါလည်းပေါက်ဟောဟေးပေါက်တယ်ကွာပေါက်တယ်ငါလည်းပေါက်ပေါက်တယ်ဒါလည်းရှာပြစ်တယ်ဟာခွင့်ညောင်းနေတယ်ပေါက်သူပေါက်ရခင်ဗျာဟုတ်ကဲ့နော်တကယ်ကိုခဲ့တော့လုပ်ရတာမင်းတို့သားမယ်လူရွေးမယ်မင်းအစင်းနေလို့ပေါ့မင်းကငါလည်းပေါ့ရွှေရကူရွှေရအများကြီးရွှေရရွှေရနေပေါင်းကိုကြီးကျွန်တော်တခုပြောပြစီအင်းအောင်လွတ်သွားတာအောင်ဝင်းဘာမှမသိပါဘူးကျွန်တော်တို့ဟိုနားမှာစကားပြောနေတာပါမင်းကငါနောက်ဆုံးမေးချင်းမေးမယ်အောင်ဝင်းပဲမလဲကျွန်တော်မသိပါဘူးအခုမင်းမှတ်မိပြီမဟုတ်လားမပြစ်ပါနဲ့ဘူကြီးမပြစ်ပါနဲ့ဘူကြီးကြောင့်တိုင်မှုခရံရုံးကိုသွားပါတယ်ဒီကောင်ကငါထင်တာနဲ့ပုံမိုက်နေပါဘောလားကွာဟမ်ကြောက်တယ်တက်ခဲ့ဟာဟိုရဲဘော်တယောက်ပြိုင်ပြပါဖြစ်လိုက်ရဲဘော်တခင်တို့ကြီးရှိလားကျုပ်တွေးနေတယ်သူ့ခဏတောင်းပါဦးဗျာကြောက်တော့ကြည့်လိုက်အောင်ဒီမှာအကိုကြီးပေါ်မှာတယ်အဲ့မှာနောက်ထိုင်မှာဟောနေလို့ရပါအောင်အပြင်မှာတောင်းနေပါလေခင်ဗျာတခင်တို့ငင်ကိုတွေ့ချင်လို့တဲ့ဟမ်ဟေးငါမဟုတ်လို့ပြောငါမှပါတီလုံးတွေကုန်းလုံးနေရတယ်လို့ပြောလိုက်ကွာပြောလိုက်ကွာဒီလိုကဲအဲ့လောက်လေသိမတူဘူးဘာအကြောင်းလေးသိအောင်ဝင်းမသိတခင်ထုံးကဲဥစောဥချုပ်ခင်ဗျားတို့ကဒီခရိုင်အတွက်ပါတီတာဝန်ခံဖြစ်ကြတယ်ဗျာဘုံတောင်ထွန်းမဟုတ်တရုပ်လုံနေတာကိုကျွန်တော်တိုက်ညင်တယ်ဘာလဲဗျဘာတိုက်ညင်လို့လူတွေကိုမစစ်ဆေးမနဲ့အခုအရန်ပြစ်သားကုန်ပြီဗျာဘာပြောတယ်သူ့မှာလုံလောက်တဲ့အကြောင်းတစ်ခုရှိမှာပေါ့ရဲဘော်ပိုးမနေသားမှာနဲ့ရဲဘော်အောင်ဝင်းမှန်းနေပြီတင်တယ်ဘိုးတောက်တွန်းဟာကျုပ်တို့ရဲ့တော်လန်ရေးကြီးမှာအရေးပါရာရောက်တဲ့ရဲဘော်တရားဟုတ်ဗျာရဲဘော်အောင်ဝင်းရတက်လောက်လေဖြစ်မနေစမ်းပါနဲ့ကျုပ်တို့အားလုံးတော်လန်မှန်ကန်နေတယ်ဆိုတာကိုမမေ့ပါစစ်တိုက်နေရတယ်ဗျစစ်တိုက်နေရတယ်ဒီလိုတိုက်နေခိုက်နေတဲ့အချိန်မှာ
ကျုပ်တို့ရဲဘော်တဦးဦးကလူတယောက်တလေကိုတုတ်တင်လိုက်တယ်ဆိုတာဒါအရေးစိုက်ကြဘူး ခက်ပါပြီဥစ္စာကရိုးရိုးလက်လွန်သွားရင်ကိစ္စမရှိဘူးဗျအခုဥစ္စာသူ့ကိုရေးကိုတာအတွက်လူသက်တယ်ပစ္စည်းယူတယ်ဓမြတိုက်တယ်ဟိုတော့ရဲဘော်ယူတွေသတ်တုံးကကျုပ်တို့ပါတီကိုဘယ်ပစ္စည်းအလို့လို့ ရဲဘော်အောင်ဝင်းတာမှားနေပြီတင်တယ်ရဲဘော်အောင်ဝင်းကိုပါတီကလူတော်လူကောင်းတယောက်လို့သတင်းလွှင့်နေတာပါဒီနေ့ရဲဘော်တငယ်ချင်းကိုလွတ်ပွားတွေစူးစမ်းတာတွေဘာတွေကိုကျုပ်တို့မေးပြလိုက်ပါမယ်ရဲဘော်ကဘိုးတောက်တွန်းကိစ္စကောင်းလေးကပြောပြလိုက်စမ်းပါ မဟုတ်ဘူးသခင်ထွန်းခင်ကျုပ်ပြောနေတာနားထောင်ဟောဒီကိစ္စခင်ဗျားတို့ကျုပ်တို့အားလုံးနဲ့တက်ဆိုင်တဲ့ကိစ္စကျုပ်တို့ရဲ့တော်လှန်ရေးဝါဒကြီးတော်လှန်ရေးလုပ်ငန်းစဉ်ကိုထိခိုက်နိုင်တဲ့ကိစ္စဗျခင်ဗျားတို့လေဘိုးတောက်ထွန်းလို့လူစားမဲ့ဟောဒီလိုလွတ်ထားလူလူကိုညီမှုဆိုတာလုံးဝကိုမရဘူးမှတ်တာ ရှာရှိတဲ့ရဲဘော်ပဲနိုင်ငံရေးဘာမဝသေးပါဘူး ရဲဘော်မှားနေပြီရဲဘော်ဟမ်တိုင်းကြမလို့ပါဘူးဗျတိုင်းကြမလို့ပါဘူးဒါရဲဘော်အပူမမဟုတ်ပဲနဲ့ဥစ္စာ ဒီမှာဥစ္စာပါတီဝါဒနဲ့လမ်းစဉ်ကိုကိုယ်သိနေတာတွေ့ရတော့ကျုပ်ကရင်ငုံနေရမလားလို့ကျုပ်က အော်ငုံနေပေါ့ဗျဒါရဲဘော်အလုံးမမဟုတ်ပဲနဲ့ အေးဗျာအဲ့လိုဆိုလဲပြီးကြတာပေါ့ အဲ့လိုဆိုရင်အမြင်မှရတော့ဝိဇ္ဇာစရာကောင်းတာပေါ့ဗျာအဲ့လိုဆိုလဲပြီးတာပဲရဲဘော်ကအဲ့တော့မလားဒါလေးချကြအောင် ကျုပ်မတော့ချင်ဘူးဗျာဥချိုကတော်ပြီအဲတကယ်လို့ကျွန်တော်သွားအောင်မယ်ဗျာဥချိုသွားမယ်ဥချိုသွားမယ်ဗျာကျွန်တော် ကောင်းပါပြီကောင်းပါပြီ အခုမှတပူအေးသွားတယ်ဗျ ဟမ်အေးမနေနဲ့ဒီစိတ်ကူးရင်သမားတွေကိုတတိနဲ့စောင့်ကြည့်တွေ့ကြရလျှောက်တွေးနေမယ်ဆိုရင်ဒီလူမျိုးတွေကဖောက်ပြန်ရေးသမားဖြစ်တတ်တယ်သိလားဒါမဲ့ဒီကောင်စိတ်မချဘူးကျုပ်သွားပြီးတော့စောင့်ကြည့်ခိုင်းထားလိုက် အောင်ဝင်လိပြီ ဒီကောင်းနေသူလုံးမယ်ဆိုကျုပ်သားရပြည်သားလားဗျရဲဘော်တွေကားဘော်တိတ်ခင်ဗျားတို့ဌာနတွေကလည်းတကယ်နိုင်ငံရေးသမားတွေမှာရွေးလွတ်တတ်ပလေဗျဟုတ်တော့ဒီလိုဒီကောအောင်ဝင်ဒီကော ညင်တာပဲကွာကကြီးကစောက်နေရတယ်ဘာချင်းလုံးနဲ့မခါရဘာလဲမကရာရသိသိကြည့်ဖို့ကောင်းလာတယ်ဟေးကားမကြားတယ်နေကြခေါ်သားမြတ်တော့နေလို့ခေါ်သားဘယ်ကြီးဘာလဲတင်လာရဲ့ဟဲ့ဟုတ်လားကောင်းလားရဲဘော်တွေတနေ့ယူလိုက်ခဲ့ကြ ကိုရင်မောင်ကျ
妈跑了我嘛呢？连地方人也得。你干的对嘛了？这个搞的对不对？够了。ဟေးဟိုနောက်မှာလည်းကားတစ်စင်းကွာသူတို့လူတွေနဲ့အပြည့်ပဲတစ်စီးစလုံးတော်တော်လေးမကောင်းဘူးလားကွာ ကောင်းတာပေါ့ ခရဲရတယ်အသိဟဲ့ ဟာနေအောင်ကိုညာကြီးဟိုကအောင်ဝဲတူတယ်ကျောက်တငယ်ချင်းပြအမိဖမ်းမဲ့သူ့ကိုဟာအိမ်မဟာအောင်ဝဲမင်းမပြစ်လာတာလဲကွာ ဒီမဲ့ငါတောက်ထူးလို့ရှိရင်ငါထွက်လာခဲ့ပြီသိလား ဟာအောင်ပြလာဒီမှာလာဟေးဟိုမှာကြည့်တာခွေးမာသာသစ္စာပေါ်အကုန်ခုမှတွေ့နေကြတယ်ဒီကောင်လေးငါတို့လည်းမလွတ်ဘူးကွာဟေးဆင်းကြဟေး တောက်ထုံးလို့လူတိုက်ကိုငါ့ကိုအမိဖမ်းလို့ဒီကောင်တွေလိုက်လာတယ်ကြသိလားဒီမဲ့ငါဒီကောင်တွေရဲ့ဘေးဆိုးကြီးချိန်မုံမို့လေအစိုးရဘက်ဝင်စီဒီကောင်တွေငါပြန်ဆော်တော့မှာကွာ ဟာနေရကြိုက်တာကွာငါလည်းဝန်းသားမှမသိဘူးကွာ ဒီမဲ့အခုလို့ရှိတယ်နော်ဒီကောင်တွေရဲ့အင်အားနဲ့ဒီကောင်တွေရဲ့ခြေလမ်းကိုငါအကုန်သိကြတယ်သိလားအဲ့ဒီသတင်းတွေကိုသက်ဆိုင်ရာတွေပေးလိုက်ရတယ်မကောင်းဘူးလေပြည့် မင်းမမေးရပြီကိုအောင်ဝင်းဟာအကောင်းဆုံးပေါ့ဗျာဒါနဲ့ကိုင်းမောင်ကိုအောင်ဝင်းကိုခဏဒီကနဲ့ခေါ်ပြီးတော့မြန်အစိုးရစီတွားရင်ကောင်းမယ်ဗျသူတို့ဒီကောင်တွေကိုခံချတာနဲ့မယ်ဗျ ဖြစ်ပါမလားကိုမြကြီးကခင်ဗျားတို့လူနေနေမှာပေါ့ ဖြစ်ပါတယ်ဗျာခင်ဗျတခါပြောဦးတယ်မလားဗျစွန်စားတဲ့အနစ်နာခံတယ်ဆိုတာအကျိုးရှိမှစွန်စားရမယ်အနစ်နာခံရမယ်လို့ခင်ဗျပြောထားတယ်ဗျအခုကိုအောင်ဝင်းနဲ့အစိုးရနဲ့ဆက်သွယ်ပေးပြီးတော့သူ့စီရသတင်းတွေကိုအစိုးရကအချိန်မီပေးဖို့ကပိုအရေးကြီးတယ်ဗျ ဟုတ်တယ်ဗျတို့ကဒီသတင်းပေးဖို့ကအရေးကြီးတယ် ဒီလိုဆိုရင်လည်းခင်ဗျားတို့ပြောတာမှန်တာပဲဗျ ကဲအချိန်မရှိဘူးခင်ဗျားတို့ညောင်လက်ကြပြီးတော့ကျုပ်တို့ဒီကောင်တွေခေါင်းမဖော်နိုင်အောင်ဒီကနေခံချထားတာနဲ့မယ်ဗျ လာကောင်းမင်းသွားမယ် ဒီကြရဲပါလိဟာကြည့်ပါလားအောင်ရဲ့ ငါသိသွားပြီဟဲ့ကောင်အိမ်မှာငါ့အတွက်ကိစ္စမရှိဘူးမင်းမ အောင်ဝင်တတိထားပါကွာအောင်ဝင် အိမ်မှာငါတို့ပြင်းနေကွာငါသိရမှာငါသိတယ်ဒါပဲတဲ့ဟေးငါမသိခင်လေငါသားမျက်နှာကိုငါကြည့်နေအိမ်မှာမင်းလှုပ်ဆောင် မင်းမသိနိုင်မှာဘူးကွာမင်းသားလေးမျက်နှာမင်းမြင်ရမှာပေါ့ အိမ်မှာဒါရက်လေဟိုကောင်လေးဇီးပင်ကိုဒီနေ့ညဝင်စီးလိမ့်မယ်သိရလား ရေကျက် တော့အကူတော်လေးဒီကောင်လေးမြှရှို့ပြီးတော့ပစ္စည်းတွေကိုဒီကောင်လေးအပိုင်စီးဖို့ပေါ့ကွာအိမ်မှာ အင်းအားပေါ့ အင်းလား1000လောက်ရှိနေ ထောင်း
အေးဒီလောက်သိရင်တော်ပြီကွာမင်းမောမယ်စကားမပြောနဲ့အောင်ဝဲဒီခါမှာပေါ့ကွာဒီမောင်ငါမင်းကိုမင်းပေးဖို့တရင်နေငါစဉ်းစားလို့မရတော့ဘူးကွာမေ့ကုန်တော်ပြီကွာမင်းပြောတာမရပြီမင်းမောမယ်ကွာအေးရလဲရဲပါကျွန်တော်ထုတောင်းနဲ့သတ်ချုပ်ကဘုံတောင်းကဆွလို့ထွက်လူပါပဲခင်ဗျာ။ဒိုင်ယာနဲ့ပါလာတယ်ကျွန်တော်တကယ်ချင်းကိုဝင်းကတော့လည်းနဲ့ချပြီးအစိုးရကိုသတင်းပို့လာခဲ့တာပါ။အဲ့ဒါနဲ့ဘုန်းကြီးတို့ထက်လူတယောက်ကိုဝေလူဝန်ကြောင်းကိုသွားပြီးရေဘောက်အောင်ဝင်းရဲ့သားလေးတတိုးကိုဖန်ချောင်းရက်ကွက်ကဥပဒေရင်ကိုခေါ်ခဲ့ပါခင်ဗျာ။ဒါနဲ့ဘုံသားဝင်းကိုလည်းကိုဝင်းမောင်ပြန်လာပြီလို့ပြောလိုက်စမ်းပါ။ကြားတယ်ဟုတ်လားရဲပါ။ဟုတ်။ကျောင်းကစီးအောင်မှမြန်လိုက်တော့ကျောင်းကခွန်ကြီးကျောင်းလိုက်တော့哎，爷们叫加来的。啱嘅，我哋講幾優呢個。啊！咩嘢？佢哋睇下我。呢啖笑鬼。爸，佢哋ဖြစ်လာတာလေ阿ဝင်း啊。ကိုဝင်း။သူတွေသွေးတွေနဲ့ပါလားဆိုရင်ဒီကောင်ဘာဖြစ်လာတာတော့။ဘာဖြစ်လာလဲကိုဝင်း။ ဒီလေကျွန်တော်အမှားကြီးမှားပါတယ်သူကြီးဟာကျွန်တော်လေနောင်လာရတဲ့အချိန်ကျတော့ဒီကျွန်တော်နောက်ကျသွားတယ် ဝင်းတာဟုတ်လေဒီကိုကလည်းတင်အောင်နေနေရတယ်သိပြီကျင်းမအေးရပဲတာတယ်တာရေးလိုက်တယ်ဒါလေးလေဒီခဏလေးဖေးဖယ်ထားပြီးကျွန်တော်စီကိုပြန်လာပါဗျာကျွန်တော်လေးဖေးဖေးကိုလုံးပါပြီဆိုတဲ့ကတ်စာရတော့ဖေးဖေးပြန်လာဒါပြီးတဲ့ဖေးဖေးနောက်ကျသွားတဲ့လူလေးอ่ะတောက်မှတ်တယ်နော် ဟုတ်ကဲ့ဖေဖေ တော်လာကြီးဆိုတာလေကစားစရာမဟုတ်ဘူးကွာတားရဲ့နော် ဟုတ်ကဲ့ဖေဖေ ဒါကြည့်လိုက်အဖေဖေတို့ပတ်တီစီရမမဟာကိုတားလို့ရမယ်နော် ဟုတ်ကဲ့ဖေဖေ ဘာသာတရားဆိုတာလေဒါယူတရားတယ်ဒီလား ဟုတ်ကဲ့ဖေဖေ လူကြီးတွေကိုလည်းယူတရားတယ်နော် ဟုတ်ကဲ့ဖေဖေ ဘာနဲ့ဖြစ်ဖြစ်နေလေနောက်ကိုဖေပြောင်းပါလို့ဘာဖေကိုမတွေ့တော့လို့ရှိရင်လေဖေအမြလို့ဘာဆိုနော်ဘာဆိုလား ဖေဖေအမြဒီ来，一弄，不要干，不要干的。
Hey, Mr. New, no? Nima.ကိုရင်ဝင်းမနေပါနဲ့ကိုရင်စိတ်ကိုတင်းထားမှာပေါ့ကိုရင်ဖေဖေဟာအာဇာနည်တူအနေနဲ့တိုင်းပြည်အတွက်အသက်ကိုဆုံးလွတ်သွားရရှာပါတယ်ကိုရင်တို့တပည့်တော်တို့ဟာကိုရင်ဖေဖေအတွက်အများကြီးဂုဏ်ယူလောက်ပါတယ်ပြည်တော်စုလူလူကြီးတရားလုံးဟာလဲကိုရင်ဖေဖေရဲ့ဆွတ်လွတ်မှုကိုအကြောင်းပြုပြီးအင်အားတောင်းတင်းလာတော့မှအမှန်ပဲကိုရင်နိုင်ငံရေးများတွေအတော်ကြီးလူစုကမတည့်